ဝိဇ္ဇာအဝိဇ္ဇာဆိုတဲ့နာမဲနော်ဆိုအညာနာလက္ခဏာမသိခြင်းလက္ခဏာရှိတယ်သူကသစ္စာလက်ပါကိုမသိတာသူမသိတာတခါကြီးတော့မဟုတ်ဘူးအဝိဇ္ဇာအညာနာလက္ခဏာဟိုစိတ်ကိုကောင်းအောင်ပြီးတဲ့ကိစ္စရှိတယ်စိတ်မမြင်တော့ဘာမှမသိတော့ဘူးဟိုဟာပြည့်ပြည့်ဖြစ်သွားတယ်စိတ်ကိုကောင်းအောင်ပြီးတဲ့ကိစ္စရှိတယ်အန္တဘာဝလက္ခဏာကိစ္စဟုတ်လားစိတ်ကိုကောင်းအောင်ပြီးတဲ့လောက်တော့မှထိုးတော့မှဆိုဘယ်သူမှဆွဲလို့မရတော့ဘူးအဲစိတ်ကဘာမှမမြင်တော့ဘူးအဲဘယ်သူမှတည်းတော့အဝိဇ္ဇာဘယ်သူမှဆွဲလို့မရဘူးမဟုတ်ပါဘူးဆိုတော့မရဘူးဆွဲလို့မရပြုလို့မရနဲ့လုတ်ခြင်းရသူကစွတ်လုတ်တယ်ဟုတ်ကလားလုတ်ခြင်းရစွတ်လုတ်တယ်ဆိုတာလုတ်ခြင်းရလုတ်တာကကံဉာဏ်စွတ်လုတ်တယ်အဲကံလုတ်ခြင်းလာအဲကိလေသာအဝိဇ္ဇာပဲသူမျက်စိဘာမှမမြင်တော့ဟုတ်ကလားအဲရုပ်သားနောက်လိုက်ပြီးဆိုပြေးတာပဲဘာမလုတ်ခြင်းစွတ်လုတ်တယ်ဟုတ်ကလားစိတ်ကိုကံရင်အောင်ပြုတတ်တယ်ဟုတ်ကလားအဲဒါမောဟခေါ်တယ်မေဖေပြောလည်းမရအောင်ဘယ်လိုပြောမှလည်းမရအောင်ဟုတ်ကဲ့လားအဲလိုအဲဆွတ်လုတ်ကတည်းကအဲဒါကြောင့်မိုက်တယ်လို့ဆိုတာဘယ်လိုဆိုအဝိဇ္ဇာခေါ်တာမိုက်တယ်ဆိုတာဘယ်လိုခေါ်တာအဲဒါကခေါ်တာနဲ့ဒီတဘာဝနဲ့အဲလိုတိုက်ရတယ်ဟုတ်ကဲ့လားပရမတ်နဲ့ဟောအဲဒီခေါ်တာပြညာနဲ့အဲလိုတိုက်ရတယ်အခုအဲ့ညာကိုအဝိဇ္ဇာလို့အဲ့ဒီအဝိဇ္ဇာဉာဏ်တရားသိလေသားဟုတ်တယ်မို့လားအရင်တော့အဲ့ဒီအဝိဇ္ဇာမှာကိုယ်မှရှိတယ်ဆိုတာမသိဘူးသူအဝိဇ္ဇာဆိုအဲ့လိုသဘောရှိတယ်အခုမှမအဲ့ဝင်နေလို့သူဝင်လာပဲတချို့ဒီကောင်ဝင်နေတယ်ဝင်လာပဲဝင်မူလားအဲ့ဒါမသိအောင်လုပ်ထားတော့ကန်းနေတော့ဒီကောင်ကကောင်းနေလားဟုတ်ပါဘူးခင်ဗျာအဲငှက်တေရောကောင်းနေလားကောင်းပါဘူးခင်ဗျာဒါနဲ့ငှက်ကလေးကလှလာလေးဆိုဥတောင်းလေးဆိုအာလှလာလေးမှာဖြစ်ချင်တယ်ဆိုဖြစ်သွားတာပဲအဲဘုရုတတိကောင်းဝိဇ္ဇာရဲ့တတိပါဘူးအဲဥတောင်းလေးကလှတယ်ဆိုတော့လှတယ်ထဲရောက်သွားတယ်ဤလေးရဲ့အတန်ကตายရလိုက်တာဟဲ့ဆိုတော့ဤမာကြီးဝန်ကောင်းနဲ့ရောက်သွားဤမာကြီးဖြစ်သွားတယ်အဲအခိုက်တောင်ဟိုခရုစက်ရတယ်အဲ့ဒါကြီးကိုမငတ်ရဘူးငတ်ရင်လည်းအဝိဇ္ဇာသောပဲပြီးတယ်ပြီးတယ်နဲ့သောပဲမတည်ဘူးအဲ့ဒါကြီးအဝိဇ္ဇာနဲ့ကိစ္စလေးစိတ်ကိုကောင်းအောင်ပြုတတ်တယ်တဲ့စိတ်မမြင်တော့ဘူးပြောရင်ပြောရကြဆက်ပြောရကြပဲကျင်းနေဒီလိုပဲအဲ့ဒါဘလူလုံးဆိုရင်အဝိဇ္ဇာဟုတ်ကဲ့လားဘလူလုံးအဝိဇ္ဇာပါဗျာပြောခြင်းတတိုင်းဆိုခြင်းတတိုင်းအဲပြောတယ်ဆိုတယ်ပြောတာဆိုတာကဘလူလုံးကံပါဗျာဝစီကံပြောတာဆိုတာကဘာတော့ဝစီကံပါဗျာအပြောတယ်လို့ဆိုလို့ပဲလောက်တာစိတ်နာလဲအဲ့ဒါအသိမပွားရင်အဝိဇ္ဇာကပါလေအဝိဝုချတာလည်းနေပါလေအဲ့ဒါလည်းအဝိဇ္ဇာရင်းပဲဘာမဆိုဘာမဆိုဘာကဘာပြုတယ်ညာပြုတယ်ပြောတာရင်းဆိုတာလည်းဟာလေအဝိဇ္ဇာကြီးမတိပဲနဲ့ပြောတဲ့ဟာကြီးဟုတ်ကဲ့လားရှင်ပါဗျာအဝိဇ္ဇာကြောင့်ဒီကံဖြစ်တယ်အဲဒီမှာကိုယ်ကိုယ်ကိုလူလူအပွားကြီးရဲ့လို့ပါကြီးရဲ့လို့မမှတ်နဲ့ပရိစ္ဆေသမုပ္ပါဒိဟုတ်ကလားမှန်ပါဗျာအဝိဇ္ဇာကြောင့်ဟောစောခြင်းတတိုင်ပြောခြင်းတတိုင်တော့ရှင်ပြောတတိုင်လို့မဆိုဘူးပြောခြင်းတတိုင်လို့ဆိုတယ်ဟောကလည်းပြောခြင်းတာကလည်းအာယုံနဲ့
ထွာရနဲ့တိုက်တဲ့ခါကျမှာစေတနာပါလေအဲ့ဒါကကံလို့ခေါ်တယ်အဲ့ကျမှာသိမြင်တာပါလေဒီသိတာလို့မြင်တာလို့အဲ့ဒါဝိညာဉ်ခေါ်တယ်သိတယ်သိနေတယ်ခုနောနဲ့နေနေသိနေတယ်အဲ့ဒါဝိညာဉ်ခေါ်တယ်ဒီတော့ခံစားတယ်အဲပြီးတော့မှတ်သားတယ်မှတ်သားတာကတင်ညာခေါ်တယ်ခံစားတာကဝေဒနာခေါ်တယ်ငြိမ်ငြိမ်လေးရဲ့အဲဒါဥပ္ပခာတတ္တိငြိမ်ငြိမ်လေးခံစားနေတာငါကောင်းနေတယ်လို့များမှတ်မနေနဲ့အဲဥပ္ပခာဝေဒနာခံစားနေတင်ညာကမှတ်သားနေတင်ညာကသိနေတာအဲ့ဒီတင်ညာကဘုရားကတင်ညာတွေပါလေကြတော့ညာကမပါတဲ့တင်ညာကြီးကြတော့ကာမတင်ညာကိုလွန်အောင်လုပ်တဲ့တင်ညာရှိတယ်ကာမတင်ညာဩဟောအာယုံ၅ပါးကိုလက်စားတာကလေကာမတင်ညာဘယ်တွားရင်ကောင်းတယ်ဘယ်ကကောင်းတယ်ဆိုရအဲ့ကာမတင်ညာရူပတင်ညာတတတင်ညာ ਨੇ ရှိတယ်မဟုတ်လားအဲအဲကာမတင်ညာလူကောင်းကြီးမှမှ ਨੇ ဝေဒနာဒါလည်းခံစားနေတယ်မျက်စိလေးမိတ်အဲ့လိုလေကခံစားနေတာအဲ့လိုမှတ်ဝေဒနာတင်ညာအတ္တခါရကစိတ်စော်တယ်အဲ့ဒါသင်္ခါရခေါ်တာပဲဝိညာဏမှာပညာမှာကျွမ်းကျန်တဲ့အာဟုလည်းသင်္ခါရခေါ်တာပဲသင်္ခါရခန္ဓာလို့ခေါ်တယ်အဲ့ဒါစိတ်စော်တယ်တုံ့ပြန်တယ်ဘုရားပဲလို့ဟုတ်ပဲအဲဟုတ်ပဲဆိုဘယ်သူမှတော့သင်္ခါရအဲအဲ့လိုကြိုက်ရတယ်ဟိုလောကနဲ့ဒီတရားနဲ့အဲအဲ့လိုတိုက်ရတယ်။အာဟုတ်တယ်လို့ဆိုတာတပည့်တော်လိုမှမှတ်ဘူးလားမှတ်တလား။ဒါအဲ့လိုပြောမှပြရင်ဟုတ်တယ်ဆိုတာတပည့်တော်။ဟောလဲဘယ်ကလာတော်မူဆိုတော့ငါပဲလို့မှမှတ်ဘူးလား။ဟမ်ဟောလဲဘယ်ကလာတော်မူလဲငါပဲ။ဒီကဟုတ်တယ်ဆိုတာလည်းပါတော့။အဲအဲ့လိုကိုသိအောင်မှဟုတ်ကဲ့ကလည်းငါချင်းဘယ်ကလာတော့မှလည်းငါပဲဘယ်ကလာတော့သာဘသူကပြောတော့ဆိုအခုနောက်တော့ပြောတယ်သင်္ခါရခန္ဓာဝေဒနာခန္ဓာမဟုတ်ဘူးလားတွေ့တယ်တွေ့တယ်ဆိုဖတ်တာပေါ့ဖတ်တာကသင်္ခါရခန္ဓာရောက်သွားတယ်ဖတ်တာပြီးတော့မှဝေဒနာဟောသတ်တာပြီးဝေဒနာတွေ့တာဟုတ်တွေ့တာမြင်တဲ့ဟာကြောင့်ဘယ်ကလာတော့မြင်တာကဘာတော့ဝိညာဉ်နဲ့ခန္ဓာမြင်တာကဘာခန္ဓာတော့ဝိညာဉ်နဲ့ခန္ဓာတွေ့တာကဘာခန္ဓာတော့သင်္ခါရနဲ့ခန္ဓာခံစားတာကဘာခန္ဓာတော့ဝိညာဉ်နဲ့ခန္ဓာမှတ်တာကဘယ်သူပဲဆိုမှတ်တယ်အဲမှတ်တယ်ဘလူလာတယ်ဘလူနဲ့တွေ့တယ်ဆိုတော့မမှတ်ဘူးလားမှတ်ပြီမသိဘူးလားသိပါတယ်မှတ်ပြီသိတာဟောကမြင်ပြီသိတာဝိညာဉ်ကဘာတော့မြင်ပြီသိတာမြင်ပြီသိတာဟာလျဘလူနာမည်ကြီးနဲ့မှတ်သိတာကဘလူတော့ပညာခန္ဓာပါအဲပညာခန္ဓာနဲ့အဲ့ဒါလည်းငါမှတ်နေဟုတ်ကဲ့လားငါပညာခန္ဓာအာနာသူနဲ့တွေ့တာဆိုတော့ဘယ်နဲ့မှလဲအရင်တော့ကရန်ဖြစ်ဘူးလားဆိုရင်အဲ့ဒါခံစားလို့မကောင်းဘူးအဲ့ခံစားလို့မကောင်းတော့ဒေါမနတဖြစ်သွားတယ်မေးရွယ်သွားတယ်နှခမ်းရွယ်သွားတယ်ဒါအဲ့ဒါလေးခေါ်တယ်ဉာဏ်ဆောင်ကြီးကမျက်စိကြည့်မကောင်းဘူးဟုတ်ကလားမှန်ပါဗျာအဲ့ဒါလေးကဒေါမနတဝေဒနာဖြစ်သွားတယ်ဒါတွေ့ပုံတွေ့တာကိုပရမတ်လုပ်ပြီးရောပြတာပါပြားလာငါထင်မစိုးလို့ပါခြင်းမစိုးလို့မခင်အောင်ပါဗျာအမြင်လေးမြင်တာလေးတွေ့တာလေးကို
အခုနှုတ်ဆက်နေတဲ့အရင်ဆိုရင်တကယ်ငါပဲထင်တာပါပဲအဲဒါအဝိညာဉ်တင်ညာမှာကျွန်းလို့ရှိရင်အဲဒါသင်္ခါရခန္ဓာခေါ်တယ်ပြုတွင်နေတုံ့ပြန်နေခေါ်တယ်အဲဒါဟုတ်တယ်လို့ပြောတာဘယ်လိုတော့သင်္ခါရခန္ဓာဟုတ်ကဲ့တွေ့ပြီးနှုတ်ဆက်တာဟုတ်ကလားမှန်ပါဗျာအဲတုံ့ပြန်တယ်ဟုတ်ကဲ့အဲမဲလာလာလေအဲ့လိုပြန်ပြောတာတုံ့ပြန်တယ်လို့ခေါ်တယ်ပြန်ပြောတာပါတော့တုံ့ပြန်တာအဲဘယ်လိုတုံ့ပြန်တုံးသင်္ခါရခန္ဓာတုံ့ပြန်တာအဲ့ဒီတော့ငါအဲ့ဒါလေငါမဟုတ်ဘူးမဟုတ်ဘူးလားမှန်ပါခန္ဓာ၅ပါးပဲသိမြင်သိမြင်မြင်သိပေါ့သိမြင်ခံစားခံစားမသားအဲတုံ့ပြန်တုံ့ပြန်ရှင်းသားရှင်းသားဤနေအဲခန္ဓာ၅ပါးပဲသိမြင်လိုက်တာကဘာတော့ဝိညာဉ်နဲ့ခန္ဓာခံစားလိုက်တာကဘာတော့ဝေဒနာနဲ့ခန္ဓာပါဗျာမသားလိုက်တာဘာတော့သိမြင်နဲ့ခန္ဓာတုံ့ပြန်လိုက်တာဘာတော့သင်္ခါရနဲ့ခန္ဓာရှင်တဏ္ဍာပါတော့ယုတ်ယူပက်ခန္ဓာဝိညာဉ်ကစလာတော့ယုတ်ယုတ်ယူပက်ခန္ဓာဟုတ်ကဲ့လားမှန်ပါဗျာရှင်တဏ္ဍာပါတော့ယူပက်ခန္ဓာအဲဒီမှာရုပ်ခုတိုင်းနေတာရှင်တာနေတာဘာကြီးတော့ဘာကြီးတော့ယူပက်ခန္ဓာအဲယုတ်ယုတ်ကယူပက်ခန္ဓာရှင်တာနေတာကအဲ့လိုမသိလို့ရှင်ဒါငါတူလို့ဖြစ်မနေဘူးလားအဲငါတူလို့ဖြစ်နေလူကြီးလိုလည်းဖြစ်နေတာပဲဟုတ်ကဲ့လားလူကြီးဆိုတာလေအဲ့ဒီဟာခေါ်တာပဲဟုတ်ကဲ့လားပေါင်းစုထားတာခေါ်တယ်အစိတ်အစိတ်ကိုခေါ်လို့မရဘူးပေါင်းထားရင်တော့ခေါ်လို့ရတယ်ဟုတ်ကဲ့လားပေါင်းစုထားတာကိုခေါ်လို့ရတယ်ခေါ်လို့ရသွားတယ်ပြင်းရဖြစ်သွားတယ်ဟုတ်ကဲ့လားခေါ်လို့ရသွားတယ်အဲ့ဒါညီမခေါ်လို့ရသွားတယ်ညီမတကယ်မမှတ်ဘူးလားမှတ်တယ်လားအဲ့ဒါလူဆိုင်အဲ့ဒီမှာလည်းဒီမှာလာခဲ့တယ်မေဖေးကြီးကလည်းအဲ့လိုပြောပြတယ်ဆရာသမားတွေကလည်းသာသာသင်ပေးတာဟုတ်သူကလည်းသင်မှမပြောနဲ့အဲ့လိုသင်ပေးတော့မှခန္ဓာ၅ပါးဖြစ်သွားတယ်ဘာလို့ခန္ဓာ၅ပါးပါဗျာသိမြင်သိမြင်ခံစားခံစားမှတ်သားမှတ်သားတုံ့ပြန်တုံ့ပြန်ရှင်းတန်းရှင်းတန်းဖြစ်ပွားဖြစ်ပွားအဲ့ဖြစ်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 သွားတဲ့ဟာပေါ့ဖြစ်ဖြစ်သွားတဲ့ဟာလေးအဲ့လိုမှသာခမလို့ပြောတယ်အဲ့တော့ဟာအဝိဇ္ဇာဟာအဝိဇ္ဇာကဆိုပြီးဆိုပြီးတော့မသိလိုက်တာအဲ့မသိဘူးသစ္စာလေးပါးကိုမသိတာလို့ခေါ်တယ်ဒီပင်ဟာလေးတော့သိတာပေါ့ဒီပင်မဟုတ်တဲ့ဟာလေးကိုသိတယ်မိမလို့သိတယ်ယောက်ျားလို့သိတယ်ညာကဖြစ်ဖို့လည်းသိရပဲသူမဟုတ်တာလေအကုန်သိတယ်အောင်မအဲ့ဒါအဝိဇ္ဇာအဝိဇ္ဇံသောဇံအဝိဇ္ဇံဝိတ္တိတိအဝိဇ္ဇာဝိတ္တိတိအဝိဇ္ဇာအဝိဇ္ဇံမသိရသည်ကိုအဝိဇ္ဇံမသိရသည်ကိုဝိတ္တိတိတဤဝိတ္တိတိတဤဣတိသမာထို့ကြောင့်ဣတိသမာထို့ကြောင့်အဝိဇ္ဇာအဝိဇ္ဇံဤအဝိဇ္ဇာအဝိဇ္ဇံဤမသိရမယ့်ဟာဒီတော့အကုန်သိတယ်ဘာမှအဲ့ဒါဒီမှာငါမှတ်ဘူးငါပါတယ်ငါလည်းလို့မလုံနဲ့အပါလည်းတော့ဘာတော့အပေလာပါဗျာအဝိဇ္ဇာခေါ်တယ်အဝိဇ္ဇာခေါ်တယ်ဟုတ်ကလားမှန်ပါဗျာမသိရမယ့်ဟာလေဒီသိတယ်အဲကြားလာတယ်ဟုတ်ကလားမှန်ပါဗျာအဲခမန်းတို့ခင်းတို့ဘာတို့ဘယ်လိုပဲစားမယ်ပြွန့်ကျင်မလိမ္မာဘူးလားမလိမ္မာပါဘူးဗျာအဲ့ဒါတွေကဒုက္ခမဟုတ်ဘူးလားမှန်ပါဗျာဒုက္ခရဲ့လို့တော့မသိဘူးသူလောက်ရမယ့်ဟာတော့သိတယ်လောက်ရမယ့်ဟာတွေကဘာတွေတော့ဒုက္ခသစ္စာတွေဘာတွေတော့ဒုက္ခသစ္စာတွေပါအဲဒုက္ခသစ္စာတွေလုတာတွေပါဘာပြောတာလဲလုတာတွေအခုဆိုင်နေတာကြီးပေါ့ဒုက္ခသစ္စာပါပဲဗျာအဲအဝိဇ္ဇာပြီးတော့ဘာတော့သင်္ခါရပါဗျာသင်္ခါရပြီးတော့ဘာတော့ဝိညာဏရုပ်ပါဝိညာဏရုပ်တည်းအဲ့ဒါ3ပါမဟုတ်လားမှန်ပါဘူးအဝါနဲ့ပြန်မဆိုရင်တော့အဝိဇ္ဇာနေရာကိုတဏှာဥပါဒံထက်ဟုတ်ကလားမှန်ပါဗျာသင်္ခါရနေရာကိုကာမထက်ကာမဘဝထက်
ဝိညာဉ်နာယုတ်နေရာကိုဇာတိသရမရဏထဲဝိညာဉ်နာယုတ်နေရာပါတဲ့ဇာတိသရမရဏပါဗျာအဲ့ဒါဥပပတ္တိဘောခေါ်တာစာလို့ခေါ်တာနော်အဲ့ဒီဝိညာဉ်နာယုတ်နေရာကိုဇာတိသရမရဏထဲဒါကမာကြီးတော့မဟုတ်ဘူးဇာတိသရမရဏဆိုဖြစ်တာနဲ့ပြက်တာပါတော့ဖြစ်တာနဲ့ပြက်တာရပါဗျာအဲဇာတိသရမရဏဟုတ်ကဲ့လားမှန်ပါဗျာအဲ့ဒီမှတ်သားနော်အဲ့အဲ့ကစားအဲ့ဒီလိုအဲ့ဒီလိုဆရာတိခာပြောပြမှတိခာသိတာတော့မသိဘူးအတူလေးတွေကြမ်းကြမ်းနေတတ်တယ်ဟုတ်ကဲ့လားမှန်ပါပါခင်ဗျာအဲ့အဲ့အဲ့လိုမှတ်သားဒီတော့အဲ့ဒီတော့ဒီခါလေးအဲ့တော့ကံနေပေါ့ဘုဘဘာသာတော့ပြီးခဲ့တယ်ကာယကံကိုစီကံမနောကံပေါ့အဲကာယကံကိုစီကံမနောကံတန်နေတန်နေလို့မှတ်ထားကံဒီတန်ဒီဘာလဲတော့ကံဒီပါဗျာအဲတန်နေဆိုကံနေဆိုလိုက်လို့ကြည့်ရင်အဲအဝတိရောဝိညာဉ်နာယုတ်ကလည်းဟိုတောင်ကမ္မဇယုတ်ကလာတဲ့အာမျက်စီကလည်းကမ္မဇယုတ်ဟိုယူပါကလည်းခါတော့ဒီပါကလည်းသတုမြခဏိကယုတ်ခေါ်တယ်ဒီကိုပို့မှလည်းယူပါကလည်းစီစီတာကိုအရှင်းဟာမကြည့်ဘူးလားရှိပါရဲ့ဗျာအဲ့ဒါကြောင့်ပို့အရှင်းကသူအရှင်းကအဲ့ဒါကကမ္မဇယုတ်တဏှာဖြစ်တဲ့ယုတ်မဟုတ်ဘူးလားမှန်ပါဗျာအဲ့ဒါကြောင့်အဲ့ဒီယုတ်ကလည်းဒီလိုနေတာကလည်းခမန်းစားလို့ဆိုအဟာရရောက်စိတ်ရောက်မဟုတ်လားဆရာကြောင့်သတုသမုဌာဏိကယုတ်လို့ခေါ်တယ်အဲဒါကပရမတ်လို့ပြောပြရတာပါအစ်စ်တော်ကအဲ့ဒီကိလေသာမရှိဘူးကိလေသာကအဝိဇ္ဇာကဘာတော့ကိလေသာဝေါတဏှာဥပါဒံကလည်းဘာတော့ကိလေသာအဲအခုအဲ့လိုအဝိဇ္ဇာလို့ဘာလို့ပြောတဲ့ဟာမှာတပါးသဖြင့်လူတွေဘာတွေပြောတဲ့ဟာကတော့တဏှာဥပါဒံဖြစ်တယ်အဝိဇ္ဇာတဏှာဥပါဒံဘာတွေတော့ဝိဇ္ဇာတဏှာဥပါဒံအဲ့ဒါလောကအစတာပဲအဝိဇ္ဇာတဏှာဥပါဒံအဲ့လူတွေသူပြောထုတ်လုပ်တိုင်းနေတယ်အဲ့ဒါလည်းအဝိဇ္ဇာတဏှာဥပါဒံတွေ့တော့လည်းမဖြစ်ဘူးလားမခင်ဘူးလားအဲ့ချက်တာတွေမုန်းလာကြဖြစ်တယ်တွေ့လိုက်တော့လေအဲသိကြအောင်ကံဆိုတာကသင်္ခါရပဲအဝိဇ္ဇာပြီးတော့ဘာတော့သင်္ခါရပါဗျာအဝိဇ္ဇာကအကြောင်းသင်္ခါရကဘာတော့ကျိုးပါဗျာအဝိဇ္ဇာပါလို့ရှိတဏှာရောပါတယ်ဟုတ်ကဲ့လားမှန်ပါဗျာအဲ့ဒါအဲစံကိုရှိမနောကအဲစံကိုရှိမနောကဖြစ်ပြီးဆိုရင်အဲ့ဒီအဝိဇ္ဇာနဲ့တဏှာဥပါဒဏ်နဲ့ဖြစ်ပြီးနောက်ဒီကာယကံလက်လွတ်တာလည်းအဲ့ဒါပါတာပါပဲကိုယ်စီကံတကားပြောတာလည်းပါတယ်သူကသိလွယ်တယ်ကာယကံကိုစီကံဖြစ်တာသူလည်းအဝိဇ္ဇာတဏှာဥပါဒံကြောင့်ဖြစ်တာဘာကြောင့်ဖြစ်ဝိဇ္ဇာတဏှာဥပါဒံကြောင့်ဖြစ်တာဓမ္မာကြီးတို့ကြောင့်ဖြစ်တာလားဟုတ်ပါဘူးခင်ဗျာအဲ့ဒါလို့အဝိဇ္ဇာကစကပါလေပြီးတော့သင်္ခါရကကံကာယကံဝိဇ္ဇာမနောကံပြီးတော့သိမြင်ခံစားမတ္တာတုံပြံမတ္တာတုံပြံရှင်တန်ဖြစ်ပွားရှင်တန်ဖြစ်ပွားအဲ့ဒါကခန္ဓာ၅ပါးသူမသိဘူးလားသိပါရဲ့သိမင်းလားမခံစားဘူးလားခံစားပါရဲ့ဟောနေတရားနာတယ်မမတ္တာဘူးလားခံစားပါရဲ့မတုံပြံဘူးလားတုံပြံပါရဲ့ခိုင်းနေတာကကောင်းတရားနာကောင်းလို့ခိုင်းနေတယ်အဲ့ဒါတုံပြံတာပေါ်တယ်ဟုတ်ကဲ့လားခံစားပါရဲ့ရဟန်းရဟောကောင်းတယ်။ပြန်ဆက်ဆက်တော့မကောင်းဘူးဆိုပြီးပြန်သွားတယ်။အဲ့ဒါလည်းတုံ့ပြန်တာပေါ့။ဘာခေါ်တော့တုံ့ပြန်နေတာဘာခံတာတော့သင်္ခါရခံတာပါဗျာ။အဲ့ဒါမှအရင်ကတော့ငါမမှတ်ဘူးလား။အဲ့ဒါခန္ဓာ
သိမြင်ခံစားသိမြင်ခံစားမတ္တာတုံပြန်မတ္တာတုံပြန်ရှင်းတန်ဖြစ်ပွားရှင်းတန်ဖြစ်ပွားတိုင်းနေညာတိုင်းနေညာမတ္တာခန္ဓာ၅ပါးခေါ်တည်းမတ္တာခန္ဓာ၅ပါးခေါ်တည်းအဲရှင်းတန်ဖြစ်ပွားပြီးတိုင်းနေတာအဲ့ဒါခန္ဓာ၅ပါးလို့မှာတယ်ရုပ်ကြည်တယ်လို့မင်းမလို့လို့မမှတ်နဲ့ရုပ်ကြည်တယ်လို့မင်းမလို့လို့ဆိုရင်အဝိဇ္ဇာရဲ့လက်ချက်သူကတဏှာကြီးသွားမလို့ဟုတ်ကလားမှန်ပါဗျာပြဉ္ညာနဲ့တွဲတယ်ဘုရားဥပါဒဏ်နဲ့လည်းတွဲတယ်ဟုတ်ကလားမှန်ပါဗျာပြဉ္ညာနဲ့လည်းတွဲတယ်ပြဉ္ညာဆိုအဝိဇ္ဇာအဝိဇ္ဇာကတဏှာဥပါဒဏ်ဟမ်တဏှာပိုင်းအဝိဇ္ဇာပါအဝိဇ္ဇာတဏှာဥပါဒဏ်အဲ့ဒါတန်ဖြစ်ပြီတန်ဖြစ်ရင်ဝိညာဉ်ဏ်ရုပ်ဖြစ်တော့မယ်အဲ့လိုမှဒါပဲနဲ့တဘာဝလေးနဲ့ရေနော်တကယ်ဟာကြီးမဟုတ်ဘူးဟုတ်ကဲ့လားမှန်ပါပါမြတ်စွာဘုရားမလို့မြင်တာအောင်မှာဘာကြောင့်ဘာဖြစ်ပါလိမ့်မယ်ဒီလိုစဉ်းစားတာဟောအဝိဇ္ဇာကြောင့်စိတ်ဓာတ်လေးပါမမြင်တာပဲဆိုသူသိတယ်အဲ့ဒါကြောင့်အဲ့ဒါအဝိဇ္ဇာကြောင့်စိတ်ဓာတ်လေးပါဆိုအဲ့ဒီကံသင်္ခါရကမြတ်ဝိညာဉ်တော်ကဘာသစ္စာတော်အဝိဇ္ဇာတဏှာတော်ကဘာသစ္စာတော်ဘုရားသစ္စာပါဗျာအဲ့ဒါနဲ့နှစ်ခုမရှိတာဘာသစ္စာတော်ဏိရောဓသစ္စာပါဏိရောဓသိတာဘာသစ္စာတော်ဏိရောဓသစ္စာပါအဲ့သူကအဲ့လောက်သိသွားပြီအဲ့ဒါလေးပြောတာနဲ့အဲ့လိုသိသွားပြီသစ္စာလေးပါဖြစ်သွားပြီသစ္စာလေးပါဖြစ်သွားပြီဆိုတော့ကျန်ဒကမာကြီးတို့မိစ္ဆာဒိဋ္ဌိမနှောတယ်မဟုတ်တော့ဘူးနော်ဟုတ်ပါဘူးဗျာအဲ့ဒါမှမိစ္ဆာဒိဋ္ဌိမဟုတ်တော့ရင်အဘိဓါနဲ့ပြဘာကလည်းငဲရတော့မှာဟုတ်ကဲ့လားမှန်ပါပါအဲ့ဒီအဘိဓါနဲ့ပြဘာကငဲသွားတာကိုသူဒီကာမဘုံမှာသခါနာလို့သက္ကာဂါမီလို့ခေါ်တယ်ဟုတ်ကဲ့လားမှန်ပါပါဘောကသမာဓိတ္တိဖြစ်သွားတော့မိစ္ဆာတ္တိမရှိတော့ဘူးဝင်နေမှာမိစ္ဆာတ္တိကမနောကံမိစ္ဆာတ္တိကဘာကံမနောကံပါဗျာအဲမနောကံဆိုတာကခုနကတည်းကလို့သစ္စာလေးပါမသိဘူးအခုပြောပြလိုက်တော့တက်္ခာလေးပါသိတယ်အဲ့ဒါတမာဒိဋ္ဌိဖြစ်သွားတယ်အဲ့ဒီတမာဒိဋ္ဌိကဟိုအာယု၅ပါးကိုမလိုက်တဲ့ဆိုတာအစွန်းတစ်ဖက်ဟုတ်ကဲ့လားမှန်ပါဗျာဟိုယူပအာယူပကိုမလိုက်တဲ့အစွန်းတစ်ဖက်ဟုတ်ကဲ့လားမှန်ပါဗျာယူပအာယူပကအာနေသာဘိကုသူ့တို့မူလားမှန်ပါဗျာအာနေသာဘိသင်္ခါရအထောဇံအာနေသာဘိသင်္ခါရအာနေသာဘိတုကုပရိပိသပရိစိတ်တဲ့စိတ်တွေမငြိမ်ဘူးလားသိပါရဲ့ခေါ်ရတယ်သိရတယ်သိတယ်မသိဘူးလားသိပါရဲ့အဲ့လိုသိတော့ကသူနိဗ္ဗာန်ရောက်မှာလားဆိုမဟုတ်ဘူးဝိဇ္ဇာဖြစ်တယ်ဘာဖြစ်တော့ဝိဇ္ဇာဝိဇ္ဇာဆိုရုပ်ကစိုးလို့ပါမျိုးဟုတ်ကဲ့လားအဲအဝိဇ္ဇာကြီးဖြစ်တာနိဗ္ဗာန်တော့မရောက်ဘူးဟုတ်ကဲ့လားပရိပိသစိတ်ချင်းနဲ့မမြင်ဘူးလားသမာဓိတွေမတည်ဘူးလားအတိရာအာနေသာဘိသင်္ခါရအတိရာဟောမင်းသိမင်းမမြင်ဘူးလားဒီတွေပါကြီးကအဲ့လိုပြီးသွားတာသူနိဗ္ဗာန်ရောက်ကြလားဆိုတော့ဝိဇ္ဇာကြီးဖြစ်သွားတယ်ဟုတ်ကဲ့လားဝိဇ္ဇာကသိတဲ့ဟာသူတာမင်ညာလောကလေးယောဂီလေးသိတဲ့ဟာသစ္စာလေးပါသိတာမဟုတ်ဘူးနော်မှန်ပါပါသစ္စာလေးပါသိရာဘိုင်းကတစ်ပိုင်းအဲ့လိုလောကီတွေသိတဲ့ဘိုင်းကတော့အာနိစာဘိသင်္ခါရလို့ခေါ်တယ်အားလို့ပေါ့အာနန္ဒာဝိသင်္ခါရသူကစိတ်ကမတုံမလို့ပြည်ကြည့်တာမင်းတို့လည်းပရိစိတ်လည်းမြင်လာသိတာပဲဝိဇ္ဇာမာကြီးဖြစ်သွားတာပဲဟုတ်ကဲ့လားယုကရောမာကြီးနိဗ္ဗာန်တော့မရောက်ဘူးသူကပရိယစိတ်တာကိုဟိုးနဲ့စိတ်လာတဲ့အာဟာရဟိုကြာတော့စိတ်ကဟိုပြူစားပြီးပြူစားနေအကုသိုလ်တွေဖြစ်တယ်ဟုတ်ကဲ့လားပရိစိတ်တော့ဟိုကိုကိုဟွာပြူလိုက်ရင်ဟိုမှာခံရတတ်တယ်သမာဓိတွေကအဲ့ဒီကဒီကတင်ညာတင်ညာဟောတင်ညာဘုရားဘုရားဘုရားဉာဏ်အာဏာအာဏာကောင်တင်ညာလေးပေါ့အဲ့ဒါတင်ညာခေါ်တယ်အဲ့ဒါတင်ညာလေးသိသွားတယ်ညဲသွားတော့အဲ့ဒီဖြစ်သွားတယ်အဲ့ဒါကတင်္ခါရခေါ်တယ်ဘာလို့တင်္ခါရလုံးဆိုရင်အာနိသာဘိဆိုတာပါဗျာဘာဖြစ်တုံးလို့ဆိုရင်ဝိစာလေးတော်ကြည့်လေးပေါ့လေဟုတ်ကဲ့ကြောင်းနေပါရဖြစ်တာပါပဲဟုတ်ကဲ့လားအဲမြေစိတ်ကငြိမ်းသွားလို့ဟုတ်ကဲ့လားတမာတိကသင်္ခါရတဲ့မပါဘူးလားအဲသင်္ခါရခန္ဓာခေါ်တယ်ဟုတ်ကဲ့လားဒီကတဏှာ
ဥပါဒံလွတ်ပြီးတော့ကိုတန်လွတ်ရမှာမဟုတ်ဘူးလားဟုတ်ပါဘူးအဲဟိုကတန်နေပဲပွားနေတယ်မဟုတ်လားဟုတ်ပါဘူးအဲတန်ပွားတယ်ပါတယ်ဟိန္ဒူတွေမှာလည်းအလွန်ပရိစိတ်တဲ့အာမွတ်စလင်လည်းအလွန်ပရိစိတ်တဲ့အာလာဟူအာလာဟူနော်ကလားဟုတ်ပါဘူးခလဝင်တွေပဲထွက်တဲ့ဝင်တယ်နဲ့မထွက်လို့ဝင်တယ်ပဲပြုံနာတော်တယ်မှာအဲ့လိုဒါကြီးအစွန်းတွေပါဖြစ်ပုံနဲ့ဟုတ်ကလားအဲအဲ့လိုမညပြိဿသုံးပါမြတ်စွာဘုရားကဓမ္မစကြာကိုသင်ပေးနေတာဟုတ်ကလားအဲ2500ကဖြစ်ဟုတ်ကလားအခုကပြိဿတဲ့ဖြစ်သူကညာမပါတော့ဘူးဟုတ်ကလားအဲ2500ကပြိဿသုံးပါသင်ပြီးကိုပြန်ကိုပြောနေရတယ်ဟုတ်ကလားအစွန်းတစ်ဖက်ကိုခုမှသိတယ်သိဘူးလားအဲအဲ့လိုပြိဿတဲ့ဘာလေးတွေကဘာဘာပေါ့အာသင်္ခါရတော့အာမေသာတိပါဘုရားအခုဓမ္မကြီးတို့တရားနာတဲ့ဗာဒိကဘာသင်္ခါရတော့ပုံအဲအကုသိုလ်တွေဗာဒိဈေးရောင်းဈေးဝယ်အကုသိုလ်တွေလွတ်လွတ်လာဘာသင်္ခါရတော့အခုအပုညာပြီးသင်္ခါရမှာအမိစ္ဆာဒိဋ္ဌိက၅တူပေါ့အဲ့ဒါကကြားလေဟာမိစ္ဆာဒိဋ္ဌိဖြောက်နေပါဖြောက်သူ၅ဆိုပါတော့မိစ္ဆာဒိဋ္ဌိကဗျာမိစ္ဆာဒိဋ္ဌိဆိုတမာဒိဋ္ဌိမပါဘဲနဲ့ဖြစ်မလားအဲတမာဒိဋ္ဌိကသစ္စာ၄ပါဟုတ်လားတမာဒိဋ္ဌိကအစာဆုံးဖြစ်တာအဲ့ဒါကအဝိဇ္ဇာကကိလေသာဝိဝိဇ္ဇာဘာဝတုံးသင်္ခါရကဘာဝတုံးဝိညာဏယုတ်ခုနတော့ဝိညာဏယုတ်ဆိုတာပါဠိလိုပြောတာနော်အဲ့တိမြင်ခံစားမတတ်တုံပြန်ပြန်တန်ဖြစ်ပွားအဲ့ဒါဘာခန္ဓာတုံးဟုတ်ဘာဝတ်တုံးအဲဥပါကဝဲတဲ့အဲ့ဒီသင်္ခါရဖြစ်လို့အဲ့ဒီအာလေဝိညာဉ်နာယုတ်တယ်မဖြစ်ဘူးလားသင်္ခါရဖြစ်လို့တိမြင်နဲ့ခံစားတယ်မတတ်တုံပြန်နာဟုတ်ကလားပြန်တန်နဲ့ဆိုရင်ယုတ်ခေါ်တာဇီဝယုတ်ဘာယုတ်တော့ရှင်တန်တဲ့ဆိုဇီဝယုတ်ကိုခေါ်တာဒါကြီးကိုခိုင်းနေမရှင်းဘူးလားရှင်းပါပါအရှင်းနေဆိုမပူတိုးအောင်လုပ်တဲ့ဟာကိုခေါ်တယ်ဟုတ်လားဒီကဲတက်တာသဘောပဲဗာတက်တာသဘောလို့အရင်ဒီကဲတက်တာကအေးနဲ့မပူအောင်လုပ်တယ်ဒီဟာကပုံငွေတွေစီစောကအပူကလည်းမပူအောင်လုပ်တယ်နှွေထားရင်ပုံသေးလားပုံပါပါသိကြကိုနှွေထားရင်အပူနေလည်းမပုတ်ဘူးမိလေးနဲ့ထားရတယ်မိရင်ထားတိုင်းမပုတ်ဘူးအဲနှွေးထားတာဘာထားနှွေးထားအဲ့လိုထားရင်မပုတ်ဘူးတော့မို့ဒီတိုင်းထားရင်ပုတ်ပါဘူးအမြုပ်တွေတက်လာတယ်ဟုတ်ကလားပုတ်တယ်ဆိုအမြုပ်တွေတက်လာတယ်ခန္ဓာလည်းဒီလိုပဲပုတ်တယ်ဆိုအမြုပ်တွေတက်လာတယ်တိမြံတိမြံပြီးတော့ခန္ဓာမတ္တုံးမြေသိက္ခာဖြစ်ပါ့ဤငါးပါးဤငါးပါးအဲထိုင်နေတာတွားနေတာလို့မှတ်ရတယ်နော်စကားပြောရင်လည်းအဲ့ငါးပါးပဲစိတ်ကြံစိတ်ကျူးရင်လည်းအဲ့ငါးပါးပဲဘာသစ္စာတော့ဒုက္ခသစ္စာပါဗျာအဲအဲ့လိုဆိုရင်ဒုက္ခသစ္စာပဲဟုတ်ကဲ့မလားဟုတ်ပါဗျာဘာကြောင့်ဖြစ်တုံးဆိုခုနအဝိဇ္ဇာအဝိဇ္ဇာသင်္ခါရကြောင့်ဖြစ်တာပေါ့ဘာကြောင့်ဖြစ်သရောအဝိဇ္ဇာသင်္ခါရကြောင့်ဖြစ်တာအဲအဲ့ဒါပေါ့အဲခန္ဓာငါးပါးမှန်းနဲ့သိသွားပြီဆိုတော့အဝါရင်းပုပ်ကိုတတ်တော်ရင်မဟုတ်ဘူးဆိုတဲ့ဟာလေးလည်းဖြစ်သွားတော့ရာဂဒေါသတွေလည်းနည်းမသွားဘူးလားနည်းပါပါဘုရားအဲ့ဒါဟာဟောဒါသူငါဆိုတဲ့မိစ္ဆာတိတ်ကမနှောကန်ကြီးအမနောကံကြီးနောက်ကအောက်ကမနောကံကလည်းအဘိဓါနဲ့သောမနတာအဲဒီမနောကံကြီးကမိစ္ဆာဒိဋ္ဌိဆိုတော့ဒီကလောဘနဲ့ဒေါသတွေကလည်းသူကလွတ်ကြည့်တယ်မကြည့်ဘူးလားကြည့်သလားကြည့်ပါဘူးအဲလောဘနဲ့ဒေါသကလွတ်ကြည့်တယ်အဲဒီဘာဘုလို့လွတ်ကြည့်တဲ့တုန်းဆိုမိစ္ဆာဒိဋ္ဌိရှိလို့ဘာဘုလို့လွတ်ကြည့်မိစ္ဆာဒိဋ္ဌိရှိလို့မိစ္ဆာဒိဋ္ဌိဆိုဘာကံတော့မနောကံပါဗျာလွတ်ကြည့်တာလည်းဘာကံတော့မနောကံပါပဲမနောကံပြီးတော့ဗဇက်ကမပြောဘူးလားပြောပါတယ်ပြီးတော့လက်ကလည်းမလုပ်ဘူးလားလုပ်ပါတယ်အဲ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 ့ဒါကမနောကံနဲ့လုံးနေရတာက
ာရဲ့ကြောင့်မဟုတ်ဘူးသာမဟုတ်ဘူးလားအဲ့ဒါဒီခါလေးတလုံးတစ်ခဲတည်းမဟုတ်ဘူးလားအဲ့လိုခန္ဓာငါးပါးလို့တကုံတလုံးတစ်ခဲတည်းအဲ့ဒါဖြစ်ရင်ဖြစ်တယ်ဒုက္ခသစ္စာဟုတ်ကလားအဲ့ဒါကိုသမာဓိတိကရှိနေရတယ်သမာဓိတိဖြစ်ရင်ဖြစ်တယ်ဟုတ်ကလားဒုက္ခသစ္စာသိမြင်ခံစားမသားရင်အဲ့ဒါဒုက္ခသစ္စာအဲ့ဒါဘုပ္ပကြီးကဘာနဲ့တူတော့စစ်ပင်နဲ့တူဘုပ္ပကြီးကဘာနဲ့တူတော့စစ်တီးကဘာနဲ့တူတော့ဝိနေတာနဲ့တူပါရဲ့ခင်ဗျာမျိုးစေကဘာနဲ့တူတော့ကံမနဲ့တူအဲအဲ့ဒါစစ်ပင်နဲ့စစ်တီးစစ်ပင်ကြီးလို့မှတ်တာစစ်ပင်ကြီးလည်းဒီခါတည်းတော်ကြာကြာတော့မြေကဟောတာကြီးရှိပင်နဲ့ဒီခါတည်းကြာလွန်းတော့အိုးပြီးတော့သေးသွားတာပဲစစ်ပင်ကြီးချောက်မတော်ဘူးလားချောက်သွားပါရဲ့ခင်ဗျာဖျားက6ချောက်သွားတယ်အဲ့ဒါအဖျားက၆တယ်ဆိုတာဇပင်လေးကဖြူးဖြူလာတယ်။ဒီရေတွေတွန့်နေဇပင်ဖြူးလာကသစ်ပင်ကြီးအိုလို့ဟုတ်ကလား။အဲ့ဒါသရမရဏ။အဲသရခေါ်တယ်။အိုရာပါခေါ်တော့။ဟုတ်ပါဘူး။အဲသရမရဏခေါ်တယ်။သစ်ပင်ကြီးတို့ပေါ့။တလုံးတစ်ခဲတယ်တခါတည်းဆိုဟိုကိုလိုမဟုတ်ဘူး။အဲ့လိုဖြစ်ပြီးပြည့်သွားမရှိဘူးအဲဒီလေသားတော့ဘာလို့မရှိရမလဲစိတ်ကငြိမ့်တတ်တယ်ဟုတ်ကဲ့စိတ်ကဘာလို့တတ်လဲငြိမ့်တတ်ပါဘူးကိလေသာရှိရင်တော့စိတ်ကမထောင်လားဟုတ်ပါဘူးအဲ့ဒါအဲ့ဒါစိတ်စိတ်ဒီအားဖြစ်အဲ့ဒါဝိဘက်ခေါ်လဲဝိဘက်ကကြောက်ခဲလို့ပဲကြောက်ခဲကလက်နဲ့ကိုင်းပြီးမြောက်ချလိုက်တယ်မြောက်ပြစ်ချလိုက်တယ်အထက်ပေါ်တက်မတော်ဘူးလားအဲ့ဒါဘာကြီးတော့ဝိဘက်အထက်ပေါ်မြောက်တက်သွားတာဘာကြီးတော့ဆိုအဲ့ဝိဘက်ကြီးကအဲ့ဒီကံနေဖြစ်သွားဟုတ်ကဲ့လားကံမြောဇာတိဇာမရဏတွေရောပေါ့အဲ့ညာဇာတိဇာမရဏတွေအောင်ရောက်ရောက်သွားတယ်တက်တက်သွားရဘုရုကြောင့်တက်တယ်လို့ကိလေသာတက်တာပါခင်ဗျာဘုရုကြောင့်တက်တယ်လို့ကိလေသာပါခင်ဗျာအဲ့ကိလေသာကအာဟုဟုတ်ကဲ့လားမှန်ပါဗျာမြောက်တက်တာကကြီးကကြောက်ခဲကြီးမဟုတ်လားမှန်ပါဗျာကြောက်ခဲကြီးကဘာနဲ့တူလဲဝိပဿနာနဲ့တူပါခင်ဗျာကြောက်ခဲကြီးကဝိပဿနာနဲ့တူကြည့်လိုက်တာကအာရယာမနဲ့တူတော့ကံမဝင်နေပြီပါလေကြည့်လိုက်တာဝင်နေပြီနောက်တော့အဲ့ဒါကံမဝင်ဝိပါကဝင်ကံမဝင်ဝိပါကဝင်ကြည့်လိုက်တာဝင်နေအဲ့လိုနေတာပါပဲအဲဒီခဲကြီးမြောက်တက်နေလို့ပေါ့စွန်ကြီးလေလာတော့မြောက်တက်နေလို့စစ်ပင်ကြီးအာအက္ခမေကြီးဩဃအကောင်းဆုံးရှင်းတမ်းနေလို့ပေါ့အဲ့ဒါဒီကမာကြီးတော့ဝိဘက်ဟာအဲ့လိုဇာတိဇာမရဏတွေနဲ့အတူနေဟုတ်ကဲ့လားမှန်ပါပါမြောက်တက်နေတော့မပြတ်ဘူးလားအဲဆွန်လွတ်နေတော့တက်နေတယ်မပြတ်ဘူးလားမှန်ပါပါဓမ္မယဉ်လည်းသမန်တကာစားနတ်တကာတကာစားစားနတ်တကာနဲ့အဲ့လိုအရင်ပြက်ပြက်နေတာဟုတ်ကဲ့လားမှန်ပါပါအဲ့အဲ့အဲ့ဇာတိဇာမရဏခေါ်ပါခေါ်တော့ဇာတိဇာမရဏပါဘာသစ္စာတော့ဒုက္ခသစ္စာပါဗျာအဲ့ဒါသိရပါပိဇာသမောပြောပြောမှဇာတိဇာမငါသိရဲ့ဟောအိုရဏာလာသိတာမဟုတ်ဘူးမြောက်တဲ့ဉာဏ်မတလည်းဇာတိဇာမငါပါဗျာအခုခိုင်းနေမတကောဇာတိဇာမငါပါဗျာဘယ်သူဇာတိဇာမငါတော့ဝိညာဉ်ပါဗျာဝိဝတ်တယ်ပေါ့ဝိညာဉ်နိုင်ဆိုတာခန္ဓာ၅ပါးဇာတိဇာမငါမဟုတ်လားမှန်ပါဗျာဝတ်တယ်ဇာတိဇာမငါဒါပဲရှိတယ်ဟုတ်ကဲ့လားမှန်ပါဗျာအဲ့ဒီဇာတိဇာမငါကဒုက္ခသစ္စာပေါ့ခိုင်းနေမှာကြားပြီးနေဘူးလားကြားပြီးတော့လည်းမြဲသလားမမြဲပါဘူးခင်ဗျမြင်ပြီးလည်းမမြဲဘူးအဲ့လိုပဲဖြစ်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 သူစိုင်းကမမြဲပဲနဲ့မမြဲပဲနဲ့ဟုတ်ကဲ့လားမှန်ပါပါခင်ဗျအဲ့ဒီအကောင်ကြီးကလည်းတတ္တဝါကလည်းအဲ့ဒါလှဲ့ပါများလို့အကောင်ကြီးဖြစ်တယ်ဒါကဟုတ်ကဲ့လားဝင်းထဲကိုလှဲ့တာကဝင်းထဲတင်ကိုဆယ်လိုက်ကြတယ်ပြာကမူလာဇံရောက်မူဇောဇံရောက်နည်းနည်းတော့နဲ့စောင့်ရင်၄နဲ့စောင့်ပါလိမ့်မယ်
အဲ့ဒါလှဲ့နေတာပဲလှဲ့နေတော့အကောင်ကကြည့်လာတယ်ဒကမာကြီးတော့ကြတော့56ဆီလာပြီငငယ်တော့ကနဲ့လှဲ့လိုက်တာအကောင်ဖြစ်လာတယ်တတ္တဝါလေးတွေဘယ်ဦးပြဲ့ဦးလေးလို့ပေါ့လူကောင်လေးတွေဖြစ်လာတယ်ဆက်ဆက်ကအိုးအားရဲ့အဲ့ဒါတဏျာလေလေတော့ပန်ကာလေတော့လင်းမင်းပြတ်တော့လားပြတ်ပါပါဘုရားတန်40 50လေးတယ်အစက်ကကောင်5000လောက်လေးတာလင်းမင်းမှာလူတွေတော့ပါနေတယ်လူတွေလည်း40 50အဲ့လိုပါတယ်အဲ့ဒါကြီးကိုတခါလေးကပန်ကာကလေလိုက်တာပန်ကာကလည်းလေလာဆက်ပေါ့အဲဒီကမာကြီးတို့လည်းအဲ့ဒီဆက်ရုပ်ရှိတယ်။ဘာရုပ်တော့ဆက်ရုပ်ပါဗျာ။အဲပရိစ္ဆာသမုပ္ပါယုတ်ပါဆက်ရုပ်။ပရိစ္ဆာသမုပ္ပါယုတ်ကဘာရုပ်တော့ဆက်ရုပ်ပါဗျာ။ဟာရှင်သာနဲ့ယုတ်ကဘာရုပ်တော့ဆက်ရုပ်ပါဗျာ။အဲဒီကမာကြီးရှင်သာနဲ့ယုတ်မဟုတ်ဘူးလားအခုကဆက်ရုပ်။အဲ့ဒီဆက်ရုပ်ကိုငါမှတ်နေတယ်။အဲ့ဒီအာကိုငါမှတ်တော့သက်ကာယဒိဋ္ဌိခေါ်တယ်။အဲ့ဒါငါမဟုတ်ဘူးအနတ္တလို့ဆိုလိုက်တော့ဟောဒီကမာကြီးတို့မိစ္ဆာဒိဋ္ဌိမရှိတော့ဘူး။ဝတ္တုံမာကိုအနတ္တလို့ဆိုလိုက်တာပါတယ်တော့ဝတ္တုံမာကိုအနတ္တလို့ဆိုတယ်တကယ်ကိုငါရှိသေးလားရှိပါဘူးဗျာဝင်တဲ့ကိုတကယ်ကိုငါမရှိတော့မရတော့ဘူးဟုတ်ကဲ့မို့လားမှန်ပါဗျာအဲ့ဒီသုံးပါးတိုင်းဤတ္တအဲငါရှိတော့မရတော့သူ့မှာအဲ့ဒီမိစ္ဆာဒိဋ္ဌိဖြစ်တဲ့ခေါင်းထဲမှာမရှိတော့ဘူးခေါင်းထဲမှာမိစ္ဆာဒိဋ္ဌိမရှိလို့ရှိရင်အဘိဇ္ဇာပြဘာဒနဲ့လွတ်လို့ရှင်တာနဲ့အလွန်ဒေါသကြီးရတယ်မရှိဘူးတဲ့လွတ်လို့ခြင်းတာသောသံလွတ်လို့ခြင်းတာလွတ်ဒေါသကြီးတာလွတ်ဒေါသကြီးအဲ့ဒါဘာခေါ်တော့ဒိဋ္ဌာဒိဋ္ဌာပြပါတာအဲ့ဒါဘာဒိဋ္ဌိတော့ဒိဋ္ဌာဒိဋ္ဌာပါဗျာမိစ္ဆာကဒိဋ္ဌိကနေပြီးတော့အဲ့ဒါဖြစ်လာဝင်းထဲမှာဝင်းထဲမှာမွေးနေတာအဲ့ဒါပါတယ်မဝင်းကံမြားလဲသူကပါလို့အခုအဲ့ဒီလိုဆရာဟိုမြတ်စွာဘုရားကခေါ်လိုက်တယ်အဲ့ဒါအဝိဇ္ဇာအဲ့တဏ္ဍာဒါကသင်္ခါရဒါကဘဝအဲ့လိုလွတ်လိုက်တော့ဟောသစ္စာ၄ပါးဖြစ်သွားဘာဖြစ်သွားသစ္စာ၄ပါးဖြစ်သွားပါလေသစ္စာ၄ပါးကျူသွားအဲ့လိုအဲ့ဒါသမာဓိရဲ့ကျေစုဘုရုကျေစုသမာဓိရဲ့ကျေစုပါဗျာသမာဓိသမာဓိကပ္ပရေသူပြောနေတာဟုတ်ကဲ့လားမှန်ပါဗျာအဲသူတို့ကြောင့်အဲ့ဒါမရှိတော့ဘူးဆိုမှတခါလေအဲ့ဒီအလွန်အလိုရှိခြင်းသောသောအလွန်ဒေါသကြီးခြင်းအလွန်ဒေါသကြီးခြင်းဒါဗိဇ္ဇာသောမတ္တကအဲဟိုမိစ္ဆာဒိဋ္ဌိရှိတော့ကနော်အလွတ်ကြီးရဲ့နော်မှန်ပါပါဗျာဒါကံပဲတကယ်ထုတ်ခုံမှာအဲ့လိုကြီးတာအခုအဲ့လိုအလွန်အလိုကြီးခြင်းသောသောအလွန်ဒေါသကြီးခြင်းအလွန်ဒေါသကြီးရန်အခုရှိသေးလား50ဆောက်ကြည့်ရပါဦးဗျာအဲ့လိုပါမျိုးဟုတ်ကဲ့လားမိစ္ဆာဒိဋ္ဌိမရှိတော့အာပြော့သွားတယ်အလွန်လိုစားအဲ့ဒါရတယ်အဲ့ဒါမျိုးနည်းလို့ရှိရင်ကာမဘုံဆိုရင်တအားပဲလာတယ်ဒီလူပြည်တာမဟုတ်ဘူးနတ်ပြည်ပါလေကာမဘုံပဲအဲ့တော့မရောက်တော့ဘူးနိဗ္ဗာန်ရောက်တော့မှာဟုတ်ကဲ့လားအဲ့တော့အဲ့ဒါကြီးနည်းနည်းသွားတာကပါပုလို့တော့လို့ဆိုအကုသို့အပုံညာပိသင်္ခါရသောသံအပုံညာပိသင်္ခါရဆိုတာအကုသို့ခေါ်မူလားမိစ္ဆာဒိဋ္ဌိတို့လောဘတို့ဒေါသတို့ခေါ်မူလားအဲအဲ့ဒါတွေကိလေသာဝတ်တည်မူလားမှန်ပါဗျာကိလေသာဝတ်နေတော့ကာမဝတ်လည်းမနေရဘူးလားနေရပါတယ်ခင်ဗျာပြီးတော့ဝိပါကဝတ်ကြီးလည်းမနေမူလားနေပါတယ်ခင်ဗျာအဲဝိပါကငြိမ်းကြပါဟာဟုတ်ကဲ့လားမှန်ပါပါဘုရားဒီဝါရုပ်ပြဘာဆက်ရုပ်ပြဆက်ရုံမှန်ပြလိုက်တဲ့ခါကျတော့အရင်ကလိုလည်းမလဲခြင်းတော့ဘူးဟုတ်ကဲ့လားမှန်ပါပါဘုရားအဲဘာမှမဓမ္မမုံတော်လည်းတိတ်မရှိတော့ဘူးဟုတ်ကဲ့လားမှန်ပါဘုရားအဲ့လိုဖြစ်ပြီးသွားလေအဲ့လိုဖြစ်ပြီးသွားတော့မှလည်းခါကျအဝိဇ္ဇာတွေနဲတော့ရောပါတယ်ဒေါသတွေနဲကုန်ရရောအဝိဇ္ဇာလည်းမရှိဘူးဆိုတော့ရောပါဒေါသတွေမရှိတော့ဘူးဆိုတော့ဘောဘောဘူးညဘောခန္ဓာကိုယ်ဝင်ကြီးကလေးလာတယ်ဟုတ်ကဲ့လားမှန်ပါဗျာခန္ဓာကိုယ်ဝင်ကြီးကလေးလာတယ်ဆိုရင်စင်သားလေးဘုရားရှင်ကတောင်ကြီးကိုရွက်နေရတယ်ဆိုပဲအဲဒီခန္ဓာကြီးနဲ့နေရတယ်ရုပ်ကြီးက35ဘိုက်တာလောက်ရှိတယ်
ပိတ္တာစိတ်20ကြီးကိုသူဖြန့်ရွက်နေတာနဲတာမဟုတ်ဘူးအဲဒါကြီးနဲ့ကနေရတာကအော်ပြီးလဲစိတ်လည်းမတွားနိုင်ဘူးလားနေတော့ဘူးအဲ့တော့အဲ့ခန္ဓာဝင်တာသူချင်တော့တယ်ဟုတ်ကဲ့လားအဲချင်လို့လည်းမဖြစ်ဘူးအချိန်စောင့်ပါလေဟုတ်ကဲ့လားအဲ့ဒါအချိန်ကိုတော့စောင့်ပါကြီးအချိန်ကြရင်သူ့ဘာသူဩခန္ဓာဆဲတာဟုတ်ကဲ့လားဆင်းမပြလို့မဆဲသေးတာအဲ့လိုမှဟုတ်ကဲ့လားအဲဒီနေ့ဒီလောက်မှအောင်သာသာသာI'm not going to be able to do that.